တင်တော့မြင့်တဲ့ယောဂါတခုလို့ကိုတုံးတက်လို့မြန်မာနိုင်ငံအတွက်မရတယ်ပေါ့နော်အဲ့တော့အကြောက်တရားမရှိဘဲနဲ့အဲကိုရောဆင်ကျင်တော့ဆင်ကျင်တရားဆင်ကျင်မှုကြားလေးပဲကိုကိုးစီတင်ပါတယ်ခုမှဖြစ်လာရင်ကိုယ့်ကိုယ်ကကောင်ကြောက်နိုင်နေဆိုတဲ့ကောင်နဲ့ကောင်းစရာတော့ဒီတိုင်းမှရှိတယ်ဒါပေမဲ့ကုမီသားတွင်နေမှာဆက်ကြီးရွယ်ရှိတယ်အဲဒါနာရှိယောဂါသေးသေးရှိတယ်စီဂျိုပေါ့နော်ဒီကနော်စီဂျိုကခုတော့ကြားစီတယ်စီဂျိုကြောင့်ဟိုယောဂါကိုဖိတ်ခေါ်သူဖြစ်လေဆိုတော့ရှင်းစွဲယောဂါတွေကလည်းတမိခကြောက်လာနိုင်တာပေါ့နော်ဒါလေးတွေတော့ပဲကိုရောဆင်ကျင်ဖို့အဓိကတော့ပါတယ်ကိုရီးယားဟို COVID-19 first wave တရားပေါ့နော် first wave တရားကိုဟိုကိုရီးယားဒီ lifestyle အစား new normal ပုံစံနဲ့ပဲကိုရီးနေခဲ့ရတယ်တော့အခုက second wave second wave မှာကျတော့ပိုပြီးဆိုးလာတာဒီ infectivity လို့ခေါ်ရဲကူးစက်နှုန်းများလာတဲ့ခါ first wave မှာသင်ကျင်ရတာတဲ့နှစ်ဆတော့ပိုသင်ကျင်ရတာပေါ့လေအဲ့တော့အဲတိတိကျကျအနေနဲ့ကိုသင်ပြတာကတော့အခုဒီ September လပေါ့နော် September လတရက်နေ့ကနေစပြီးတော့ဒီတစ်လလုံးကိုရီးဟိုပြသဆိုထားတဲ့မျိုးလေးတွေတနည်းအားဖြင့် online ကနေပြီးတော့လောက်ရမယ်လုတ်ကလေးတွေပေါ့နော်အပြင်ထွက်ကမယ်လုတ်တွေအကုန်လုံးကိုတို့ကန်ဆယ်ဖြတ်တယ်ပြီးတော့တစ်လလုံးအိမ်မှာနေမယ်ဆိုတော့စိတ်ပေါ့နော်အိမ်မှာဆိုတော့အများကြီးပေါ့လေမဖြစ်မနေကိုတို့ဈေးဖွက်ဝေရတာတို့မဖြစ်မနေပေါ့နော်ခဏတပြုတ်ထွက်ကြတာတို့ရှိတာပေါ့ဒါပေမဲ့အဲ့လိုထွက်တဲ့အခါကျတော့ဆိုလို့ရှိရင်လေအဲ prevention တိကျယူပြီးတော့ပါကိုတို့ဖတ်ပြတာပေါ့ဒါကတော့ဒီကာလမှာအញ្ញာနဲ့မတူဘဲနဲ့ကိုကိုကလေးတန်တရားထားပြီးတော့ဟိုသွားလာလှူရှားနေရတဲ့အခြေအနေလေးတခုတော့ဖြစ်သွားတာပေါ့ပြောလို့ရပါတယ်ဘာကြောင့်လဲဆိုတော့ဟိုအစုလိုက်ပြုံလိုက်ကိစ္စတခုလုံးကနေရာတနေရာထက်ပိုပြီးနှံ့ပြားမှာတပြိုင်တည်းဖြစ်လာတယ်ဆိုတာဒါ wave တခုပါပဲတကယ်တကယ်တော့လေ wave တခုပါပဲဆိုတော့ဟို second wave လို့ပြောလိုက်လို့ဆိုလို့ရှိရင်လည်းအဲဟိုပြောမလဲထိုက်လျောက်တက်ရောက်မှုရှိလို့ first wave မပြီးသေးဘူးလို့ပြောလို့လည်းရတယ်ဒါပေမဲ့ဘလို့အနေနဲ့ပေါ့နော်ဒီ wave တွေဒီဟိုအဓိကလူတွေအားလုံးရဲ့စိတ်ထဲမှာ prevention ဖြစ်ဖို့အတွက်ကိုတို့ကတော့ wave တွေလာပြီလို့စုံစော်တယ်သင်ရမယ်တိပေးတဲ့ကိစ္စလေးတခုဖြစ်နေပါလေအဲ့တော့အဲ့လိုမျိုးအသေးလေးတခုနဲ့အဓိကတော့ first wave မပြီးသေးရင်တော့လကောင်း second wave ဖြစ်နေရင်တော့လကောင်းကိုတို့ဆင်ကျင်ရမယ်ဆိုတဲ့စိတ်လေးတခုရှိနေတော့ဒါဘလူးသုံးနှုံးသုံးနှုံးပေါ့နော်အဆင်ပြေပါတယ်ဟုတ်အာလက်ဆေးပါအလုံးအလုံးအလုံးလက်ဆေးပါဒီလိုဒီလိုဒီကိုထားပါဒီကဘာမြေကထွက်သွားပါကိုရိုနာခုဒါကိုရိုနာရန်ကုန်မြို့ရဲ့နေရာတော်တော်များများရန်ကုန်မြို့ကကြတော့ဒါဟိုဖြစ်များလာတဲ့အတွက်နေရာတော်များ stay at home ဆိုတဲ့ program လေးလုပ်တာပေါ့နော်လုပ်တော့ဒါစကချမှတ်ထားတဲ့အတိုင်းပြည်သူတွေကလိုက်နာကြတယ်ဆိုတော့ဟိုအတူတူပေါ့အားလုံးအတူတူလိုက်နာနိုင်လို့ရှိလို့ရှင်တော့ပို့ပြီးတော့ထိရရောက်နေကိုရိုဒီကာလကိုတူတူတောင်းတောင်းနဲ့ချက်ဖြတ်နိုင်မယ်လို့ကိုယ်ယုံကြည်တယ်အဲ့ဒါကြောင့်ထူတော့ချင်းစီရနေပြီးတော့ဟိုဒီ stay at home ဆိုတာကိုထိကြလိုက်ရဖို့လိုပါတယ်အဲ့တော့ stay at home ဆိုတဲ့မှာကိုရိုဒီကဘာတွေပါမလဲဆိုတော့အဲ family ပေါ့မိသားစုတစုမှာဆိုအများအပြင်းထွက်နေရတဲ့လူရှိတယ်တစ်ခါလေမှထွက်ရတဲ့လူရှိတယ်အိမ်မှာပဲနေတဲ့လူရှိတယ်အဲ့တော့အိမ်မှာပဲနေတဲ့လူကတော့ပြဿနာမရှိဘူးတစ်ခါလေမှထွက်ရတဲ့လူကဘာကြောင့်ထွက်ရလဲဆိုတဲ့ reason မျိုးတီးပြီးတော့လောကမထွက်တော့ဘူးဆိုတော့အိမ်မှာပဲနေမယ်လူတွေမှာအတူတူနေလို့ရလို့ဆိုလို့ရှိရင်အဆင်ပြေကြတာပေါ့အဲ့တော့မဖြစ်မနေထွက်ကြတဲ့မိသားစုရဲ့မဖြစ်မနေထွက်ကြတဲ့လူကြီးရော့သွားမယ်နောက်ခေါက်တော့အိမ်မဖြစ်မနေထွက်ကြတဲ့လူကလည်းဒါစားဝတ်နေရေးအတွက်ပါမယ်အလုပ်အတွက်ပါမယ်နောက်ခေါက်ကျွန်တော်တို့ကဟိုဈေးွက်တာကြီးပါကြီးပေါ့တော့ဒါကျန်းမာရေးပေါ့နော်ဒီလိုကန်တော့တော့မဖြစ်မနေထွက်ပေးရတဲ့လူတယောက်ရှိမယ်အဲ့တော့အဲ့ဒါကိုလည်း family မှာမိသားစုမှာတက်တက်မထားပြီးတော့exposure ကိုဒီတယောက်ကနေပြီးတော့ဟိုအပြင်ထွက်တယ်ဆိုရရကွာ content ကတော့ရှိနိုင်တဲ့အတွက်ဒီ risk ကိုဒီတောက်ကတော့ယူထားတယ်အဲ့တို့ကြောင့်အိမ်ထဲလာတဲ့အခါမှာလည်းအများအပြင်ထွက်နေတဲ့လူနဲ့အိမ်ထဲမှာပဲအမြဲနေတဲ့လူကိုတို့ကအဲသတိသန့်နေထိုင်တဲ့ပေါ့နော်တနည်းအားဖြင့်ပစ္စည်းတွေညှောက်ရေးသုံးသွင်းတာတို့တို့ရှင်နီးနီးကက်ကက်နေတာတို့အဲအတူတူပေါ့နော်ရှင်ထွက်နေထိုင်တာတို့ထည့်စားလို့ရှင်ခက်ခွားခွားလေးနေပြီးတာစကားပြောလို့ရှင် master တာအဲပစ္စည်းတွေအတူတူညှောက်ရေးသုံးသွင်းခြင်းမပြုတာလက်ခဏခဏကြည့်တာဒါမျိုးလေးတွေလုပ်ပေးခြင်းအပြင်ဒါဟို new normal မှာ first wave ထက်စားရင်ကိုခုနသုံးလုံးလိုက်တယ်လို့ပေါ့ second wave မှာကုဆတ်နှုံးညံလာတဲ့အတွက်အဲပို့ပြီးတော့ဆင်ကျင်မှုလိုအပ်တာလေးရှိပါတယ်အဲ့တော့လူတိုင်းတော့အိမ်မှာနေနိုင်ဘူးအခုလဲဒါကိုရက်ွက်တွေမှာနော်ဟိုပိတ်ဆိုတာတွေအဲတားဆီတာတွေလုပ်နေကြတာပဲလေတတိပြောက်တွေကပါလဲဆိုတော့အိမ်မှာနေနေချင်းလို့လူတွေရဲ့စိတ်ကဖြစ်လာတဲ့ဟိုတပြင်ကဖုံရိပ်တွေပေါ့လေဒါပေမဲ့ဘလို့တင်နေအဲနေစဉ်ထွက်နေရလို့ကထွက်နေရပဲညီမလေးတို့လည်းလို့ရှိလို့ထွက်ရတာပဲကိုတို့လည်းတခုခုတွေ့ထွက်ရတာပဲလေအဲ့တော့ဘလို့ဒီကိုတို့ပြင်ထွက်ကြမလဲအဲအပြင်ထွက်တယ်ဆိုလဲကိုကောင်းတဲ့ပါဆန်လို့တန်ရထားပြီးတော့အရင်တုန်းကအရင် first wave covid ကတော့ကျတော့ကိုတို့ကသူများချီကူးမအောင်ပဲကိုတို့ကကြောက်တာအဲ့တော့ second wave ပါကြတော့ကိုတိုင်းကရော content person ဖြစ်နေနိုင်လား။ဘာကြောင့်လဲဆိုတော့ကိုတို့က silent carrier ဆိုတဲ့ဟာပေါ်လာပြီ။ယောဂလက္ခဏာမပြဘဲနဲ့ယောဂဘူးသက်ဆောင်သူဖြစ်ကိုလိုရှိနေနိုင်တယ်။အဲ့တော့ကိုတိုင်းပုဂ္ဂိုလ်ကို silent carrier တော့ဖြစ်ခဲ့ရင်ဘယ်လိုနေမလဲဆိုတဲ့စိတ်နဲ့ကို့အနီးနားပတ်ဝန်းကျင်ကို့မိသားစုကို့အလုပ်ထဲမှာမကူးဆောင်စင်ကြရတော့မှာပေါ့ညီမ။အဲ့ဒါလေးကတော့ကို့လုလာမယ်အချက်လေးတွေကိုကိုထင်ပါတယ်။ဒါပေမဲ့တော့ face ကတော့ကိုတို့မလုံလောက်ဘူး။ဒါပေမဲ့ဟို supportive care အနေနဲ့ mask အပြင်ပေါ့နော်နောက်တစ်ခုထပ်လုပ်မယ်ဆိုလို့ရှင်တော့ပိုးကောင်းတယ်ဒီလိုပဲကြံကြံ group ပေးလိုက်ရမယ်ဘာလို့ဆို face shield တစ်ခုတည်းက face shield ဆိုရရောကိုကဒီနှာခေါင်းနဲ့ပါးစပ် seal လုပ်ထားတာမဟုတ်ခင်ねသူကဟိုဘယ်လိုလဲအတားအတားအစီးလေးတစ်ခုအနေနဲ့ပဲကာထားတာဆိုတော့ကိုကလေးရောက်ဝင်တော့ပေါ့နော်
ဝင်တဲ့အခါမှာသူက droplet နဲ့ကူးတယ်လို့ပြောတယ်နောက်တစ်ခါကျတော့လေထဲကကိုယ်တစ်ဆင့်ကူးနိုင်တယ်လို့ပြောတဲ့အခါမှာဒါဒီစိတ်ချရတဲ့အခွင့်အရေးတခုတော့မဟုတ်ဘူးအဲ့တော့ mask ကတော့မဖြစ်မနေတက်ကိုတက်ခါမယ်အရင်ကတော့ကိုယ်မတ်စတပ်ပါ mask ပါပြောနေတာပေါ့နော်အခုလိုခုစနုံးပြင်းတဲ့ covid-19 အတွက်ကကျတော့ mask ကမဖြစ်မနေတက်ခါမယ်ပိုးဆိုတာခုနပြောသလိုအပြင်ထွက်နေတဲ့လူနဲ့အိမ်မှာတူနေနေတော့ကိုက mask ထားလိုက်လို့ရှိရင်အနည်းဆုံးတော့တရင်ကစိတ်သက်သာရရစေပေါ့နော်အဲ့တော့ဟို face shield alone ပေါ့နော် face shield တစ်ခုနဲ့တော့ကိုယ်မလုံးတော့ပါဘူးလို့အကြံဉာဏ်ပေးချင်ပါတယ်ဖြစ်နိုင်တော့ mask အပြင်ကနေ face shield တန်တော့ပိုးစိတ်ချရတာပေါ့လေဒါကတော့ခုလောလောဆယ်ကတော့နိုင်ငံတကာမှာအစပေါ့နော် covid-19 ဆိုတာဖြစ်ပွားလာတဲ့ရောဂါဆိုတော့ကိုတို့ကဟို thesis အနေနဲ့ပေါ့တင်ယွန်းညွှန်းအနေနဲ့ကိုတို့တိတိကျကျတော့ပြောလို့မရနိုင်သေးဘူးကိုလည်းဒါမြန်မာပြည်သူတယောက်မြန်မာပြည်သူပြည်သားတယောက်အနေနဲ့နောက်တစ်ခါကျတော့စီးပညာနဲ့ပတ်သက်ပြီးတော့တွေ့ကြုံပေါ့ဒါဟိုဘယ်လိုပြောမလဲအတိုင်းဝိုင်းတစ်ခုအနေနဲ့ပဲကိုကခံယူပြီးတော့သုံးသက်တာပေါ့ကိုသုံးသက်လိုက်တာပေါ့သုံးသက်လိုက်တဲ့အခါမှာကျတော့ဒီ covid-19 ကဘယ်လိုလာမှလဲဘယ်လို outcome ရှိလဲဘယ်လို complication တွေဖြစ်နိုင်လဲဆိုရက်အဲ့ဒါကျတော့သိကြတဲ့အချိန်ကာလပုံမူတည်ပြီးတော့မျိုးမျိုးပြောင်းလဲနေဦးမှာပဲကိုကအဆုံးထိမရောက်သေးဘူးပေါ့နော်ဆိုတော့အခုနိုင်ငံမှာတင်းတုံးအနေနဲ့ဒါရေတွက်ကအရင်အသက်ဆောင်လို့ရှိရင်လည်းလေးများလာတော့မှန်တယ်ဒါပေမဲ့ဖြစ်တော့ကအဲ့ဒါအဆပေါင်းများစွာပုံများတယ်အနည်းအားဖြင့်90တုံးပေါ့နော်အဲ့တော့ probability အနေနဲ့ကို ratio ရှာကြည့်လို့ဆိုလို့ရှိရင်တော့ဟိုတင်းတုံးကဒီဖြစ်တော့ပုံမှာခုနကပြောသလိုတင်းတုံးအရင်မြင့်လာတယ်လို့ကိုသုံးသက်လို့မရနိုင်သေးဘူးဘာကြောင့်လဲဆိုတော့ဖြစ်တဲ့လူတွေအရင်များတယ်အဲ့လိုပဲပေါ့နော်ဖြစ်ပြီးပြန်ပြောက်သွားတဲ့ rate ကိုကြည့်တော့လေပြန်ပြောက်တဲ့ rate ကလည်းဖြစ်တဲ့အလျောက်ဟိုဖြစ်နှုံးလောက်မများရင်တော့မှာပဲကွာအရင်လိုပြန်ပြောက်တဲ့နှုံးတော့များလာတာကိုတို့တွေ့ရတယ်ဆိုတော့ဟိုဒီဘက်ကလည်းဖြစ်နေတာပဲဟိုဘက်ကလည်းပြန်ပြောက်နေတာပဲပေါ့နော်အဲ့လိုပဲနောက်ကနေပြီးတော့အရင်ဆွေးရတဲ့အချိန်တွေမှာတော့ဒါတင်းနှုံးတွေကလိုက်လာတယ်အဲ့လိုမျိုးပဲကိုတို့သုံးသက်လို့ရပါတယ်အဲ့တော့လူရဲ့စိတ်ထဲမှာအကြောက်တရားအနေနဲ့လည်းကိုအရင်မရှိစေချင်ဘူးဘာကြောင့်လဲဆိုတော့ယောဂါဖြစ်တာတသက်ပေါ့နော်ကိုယ့်ရဲ့ကြောက်တဲ့စိတ်လှုပ်ရှားမှုကြောင့်ဖြစ်လာမယ်နောက်ဆက်တွဲဆိုးကျိုးကလည်းတသက်ဆိုတော့အဲ့ဟိုယောဂါကိုကြောက်နေရတာနေနေမယ်နောက်ထပ်ပြီးတော့စိုးရင်စရာတွေကကိုယ်မဖြစ်စည်းစေခြင်းဘူးအဲ့တော့ကိုတို့ဘယ်လိုလုပ်ရမလဲဆိုတော့ယောဂါဖြစ်နှုံးများတာများလာတာမှန်တယ်အဲ့ကြောင့် prevent လုပ်ရမယ်တနေ့ညကိုယ်မှမရှိအောင်တော့ကာကွယ်ရမယ်ဟုတ်ပြီရှိလာပြီဆိုဘယ်လိုလုပ်မလဲရှိလာပြီဆိုလို့ချင်းဩဒါကိုတို့ကဟိုရင်ဆိုင်ရမှာရင်ဆိုင်ရတဲ့အခါမှာအပြီအခု graph တိုင်းကိုစဉ်းစားရဆိုလို့ချင်းဖြစ်တဲ့လူတွေက flu like symptom ပေါ့နော် you flu ပုံစံမျိုးလေးကညာတယ်အဲနာဟိုချောင်းဆိုးတယ်ပြီးလို့ရှင်လေဗင်းနာတယ်အံ့ကြောက်တယ်ပြီးတော့နှစ်ပတ်လောက်ကြာတဲ့အခါဒါမှမဟုတ်တစ်ပတ်ကျော်လောက်ကြာတဲ့အခါမှာအလိုလိုအနက်လေးညံရလာတယ်အဖျားချသွားတယ်ချောင်းဆိုးတတ်တာသွားတယ်ပေါ့နော်အဲ့တော့ delivery ကတော့များနေတယ်များနေတယ်ဆိုတော့ကိုလေလူငယ်တယောက်ဖြစ်မယ်တနည်းအားဖြင့်ယောဂအခမ်းမရှိတဲ့လူဖြစ်မယ်ခုခံအားကိုတတ်နိုင်လောက်ကြိုးစားပြီးတော့ဟိုတက်အောင်ပေါ့နော်ဟိုအိမ်မယ်စားမယ်အားသေးတောင့်နေမယ်ဆိုလို့ရှင်တော့ preventive measure ဖြစ်နေတော့မှ prevent လုပ်နေတဲ့ဒါအကောက်ွက်တစ်ခုလိုပဲကိုသုံးသက်ချင်ပါတယ်ဒါပေမဲ့ယောဂအခမ်းရှိတဲ့လူတွေအတွက်ကတော့ကိုယ်စိတ်မချအောင်ပေါ့နော်အခုဆက်နှုံးမြင့်လာတဲ့မြဖြစ်နှုံးများလာသလိုပျောက်နှုံးပေါ့နော်ပြန်ပြီးတော့တက်တာသွားတဲ့ပမာဏလူကြီးအတွက်ကလည်းများလာတာကိုတွေ့ရတယ်အဲ့လိုပဲဒီဘက်မှာလည်းဒါတင်းနှုံးဟိုယောဂအကြောင်းပေါ့နော်တည်တဲ့လူကြီးလေးကတယောက်စားနှစ်ယောက်စားတက်လာတယ်ဒီကအကြောက်တရားနဲ့ကိုတို့ဒါကိုရင်ဆိုင်လို့မရဘူးဟိုဖြစ်လာပြီဆိုလို့ရှင်တော့ဒီဘက်ရင်ဆိုင်ရမှာပဲအဲ့တော့နံပါတ်1ကတော့ဒါယောဂမဖြစ်အောင် prevent လုပ်ကြမယ်ပေါ့နော်ဒါပဲပြောချင်တာပေါ့နော်နံပါတ်1ကတော့ဖြစ်လာခဲ့ပြီဆိုလို့ရှင်လေကိုတို့သူရင်ဆိုင်မယ်ရင်ဆိုင်တဲ့အခါမှာခုနကတော့တိုင်းကြည့်မယ်ဆိုလို့ရှိရင်တော့ကိုတို့ဒါတင်းနှုံးမြင့်နေလို့ကိုတို့အဲသုံးသက်လို့တော့မရနိုင်သေးဘူး။ဘာကြောင့်လဲဆိုတော့ဖြစ်နှုံးအများများနေတဲ့အချိန်မှာပျောက်နှုံးလည်းတော့ကလိုက်နေတဲ့အတွက်ပေါ့နော်။ဒါကိုအဲတင်းနှုံးကနန်းအရေးအတွက်ကဒီဟာပေါ်မှာတွားပြီး ratio ချကြည့်လိုက်လို့ဆိုလို့ရှိရင်ကိုတို့တင်းနှုံးမြင့်နေယောဂါတခုလို့တော့ကိုတို့သုံးသက်လို့မြန်မာနိုင်ငံအတွက်မရသေးဘူးပေါ့နော်။အဲ့တော့အကြောက်တရားမရှိဘဲနဲ့အဲကိုတို့ဆင်ကျင်တော့ဆင်ကျင်တရားဆင်ကျင်မှုတရားလေးပဲကိုတို့တွေးစီတင်ပါတယ်။အဲပြီးတော့ဟိုအဓိကကိုတို့အခုဆင်ကျင်နေတာလဲကို့မှာဖြစ်လာရင်ကို့ကအကောင်ပျောက်နိုင်နေဆိုတဲ့ခေါင်းစရာလူတိုင်းမှာရှိတယ်။ဒါပေမဲ့ကို့မိသားစုနဲ့မှာတက်ကြီးရွယ်ရွယ်ရှိတယ်အဲဒါနာရှိယောဂသေးသေးရှိတယ်စီဂျိုပေါ့နော်အဓိကနော်စီဂျိုကခုတော့ကြာသေးတယ်စီဂျိုကြောင့်ဟိုယောဂပို့ဖိတ်ခေါ်တူဖြစ်တယ်ဆိုတော့ရှင်းစွဲယောဂတွေကလည်းပြန်ပြီးထကြွလာနိုင်တာပေါ့နော်ဒါလေးတွေတော့ပဲကိုယ်စင်ကျင်ဖို့အဓိကလိုပါတယ်